တော်စန်းစုကြည်အားတိုင်းပြည်အတွက်အကျိုးရှိသူတယောက်လို့ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လန်းကပြောကြားလိုက်ပါတယ်။ဩဂတ်လ22ရက်နေ့ကနေပြည်တော်မှာလုပ်ခဲ့တဲ့ကျိုးတို့သတင်းဌာနနဲ့တွေ့ဆုံမှုမြင်ကန်အတွင်းသူကအခုလိုပြောလိုက်တာဖြစ်ပါတယ်။တော်စန်းစုကြည်ရဲ့အတွေ့အကြုံဟာနိုင်ငံအတွက်လည်းတနေရာမှာတော့အထောက်အကူရမယ်လို့ယူဆပြီးအားလုံးဝိုင်းဝန်းပြီးဆောင်ရွက်မယ်